အားလုံးမင်္ဂလာပါတခါဒီ PC မှာเนาะ PC မှာကျွန်တော်တို့ဒီ PAN card တက်ဆင်နေအပိုင်းကိုကျွန်တော်တင်ပြပြီမှာအာလောက်ပြပြီမှာဖြစ်ပါတယ်ကျွန်တော်တို့လိုက်ပြီးတော့ကြည့်လိုက်ရအောင်เนาะဒီမှာဆိုရင်ကျွန်တော် PAN card လေးလုံးကြည့်ရပါတော့ PAN card လေးလုံးကိုကျွန်တော်တို့ဘယ်လိုမျိုးကျွန်တော်မမကကန်တက်ဆင်မယ်ဆိုတာကျွန်တော်လည်းတူတူလိုက်ပြီးတော့ကြည့်မယ်အာပထမအဆိုးပေါ့เนาะပထမအဆိုးကျွန်တော်တို့မှာပန်ကာကိုပန်ကာပုံစံကျွန်တော်တို့အရင်ဆုံးကြည့်မယ်ဒီမှာဆိုရင်ပုံစံ2ပေါ့နော်ပုံစံ2ပန်ကာ3မျိုးရှိတယ်โอเคဒါတော့ဒါတော့ပုံစံလေးနည်းနည်းကွဲတာပေါ့နော်သူကဒီအနောက်မှာထားမဲ့ပန်ကာဖြစ်တာပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာဒီရှိကရှိနေရာမှာကျွန်တော်အရင်ဆုံးဒီ3လုံးကိုတွားပြီးတော့တက်ဆင်မယ်ဒါဆိုဒီကောင်လေးကိုကျွန်တော်ဒီအဖုံရှိဖို့လို့အရင်ဆုံးပါမနော်ကျွန်တော်ခွာမှာဆိုရင်ဒီဒီဘေးနားလေးကကျွန်တော်တို့ဒီလက်လေးနဲ့ဆွဲခွာလို့ရပါတယ်ခဲကျွန်တော်ခွာပြရပြီနော်ခွာပြရပြီဆိုတာနဲ့ဆိုတော့တစ်လုံးကိုအရင်ဆုံးဆက်ပြီးတော့ထဲမယ်ထဲမယ်ဆိုရင်ဟုတ်ကဲ့နော်ကျိုးကိုကြတော့ကျွန်တော်တို့ဒီဘက်ဒေါင်းလာလေးမှာကတ်ပြီးထားမယ်နော်ဘာဖြစ်လို့လဲဆိုတော့ကျိုးကကျွန်တော်တို့ဟိုဘက်ခြမ်းနဲ့ရှူရမယ်အတွက်ကြောင့်မို့ကျွန်တော်တကယ်တော့ဒီဘက်ခြမ်းမှာကျိုးကိုဘယ်လိုမှထားမဆိုရင်ပြန်ပြီးတော့ပြပါမှနည်းရှိပါဘောအဆင်များတာပေါ့နော်အကြောင်းတခါလဲကျွန်တော်ဒီလိုမျိုးလေးထားလိုက်မယ်ထားပြီးတော့ဒီကောင်ကိုဒီပေါ်မှာနော်ဒီအနောက်ခံဒီနောက်ခံပါးနေရာကြတော့ကျွန်တော်တို့အနောက်ဘက်ထားမယ်ဒီမှာဒီအရှိဘက်ကြတော့ဒီဘက်နော်အရှိနည်းပြန်ထားမယ်ဒါဆိုသူကအရှိရကျွန်တော်တို့အရှိရလေရွေးသွားယူမယ်ပြီးရင်ဒီအတွင်းရောက်သူပြီးမယ်နော်အတွင်းရောက်သူပြီးမယ်ပြီးမှအတွင်းရောက်လေရင်ဒီမှာဒီအနောက်ဘက်ကိုပြန်ပြီးတော့ဖွင့်မယ်ဒါဆိုရင်ဒီပုံစံရမှာနော်ကျွန်တော်ဒီမှာဒီ logo parties တစ်စိပ်ပါကျွန်တော်နောက်ပထမထားမှာနော်ခါရင်ဟောနော်အကြက်မလုပ်ဘူးနော်တခါကျွန်တော်နည်းနည်းလေးထိုင်လာမယ်ပြီးကြမှာနောက်ဆုံးမှသူဒီကြလေးပေါ့နော်ကျွန်တော်ချိန်မနော်၃လုံးနေကျွန်တော်တို့အကွာဝေးတကူကျွန်တော်ဒီမှာလက်လိုက်ကျွန်တော်အရင်ဆုံးကစားကြည့်မယ်ဘာဖြစ်လဲတချို့ဟာဆိုကျွန်တော်တို့ဒီမှာဒီတန်ပိုင်းနဲ့ကျွန်တော်ခေါ့မနော်ချိန်တက်တော့မနော်ဒါကင်းကျွန်တော်ရပြီဆိုရင်ဒီစားလေးချက်ပြရပါဘီမှာကျွန်တော်တို့လေးလုံးနှက်ကိုကျွန်တော်တို့လေးလုံးထားခြင်းလည်းရတယ်နှလုံးထားခြင်းလည်းရတယ်မနော်ကျွန်တော်တို့အများအပြားနှလုံးမတက်တာများပဲနော်ကျွန်တော်ဖြောက်ဝတက်တော့ပို့ပြီးတော့ဝေကူရတော့ပေါ့နော်ကျွန်တော်ပေါ်နဲ့အောင်းနဲ့ပေါ့နော်ဒါဆိုရင်ဒါဆိုကျွန်တော်တို့ဒါရှိပဲပြီးသွားပြီပြီးကျွန်တော်နောက်ဘက်လာမယ်နော်နောက်ဘက်ကျတော့ဒီကောင်လေးပေါ့နော်အိုကေဒီကောင်လေးကိုကျွန်တော်တို့ထားမှဆိုရင်ဒီတိုင်းသူ့ရဲ့ဒီပုံစံအတားလေးပေါ့နော်ပုံစံတိုင်းကျွန်တော်ပြန်ပြီးတော့လာမယ်တကယ်လို့ကျွန်တော်တို့ဒီကောင်လေးကိုဒီလိုမျိုးတက်လိုက်မိမယ်ဆိုရင်ဒါကျွန်တော်တို့ကျော်ဒီ PC လုံးမှာကျွန်တော်တို့ဒီအဝင်ပဲရှိပြီးတော့အထွက်မရှိတော့ဘူးเนาะသူလည်းဒါဒီလိုမျိုးကျွန်တော်တတ်မှတ်တယ်သူလည်းဒီဘက် channel လေးကိုသူလည်းယူမယ်ဒ
တော်လည်းသူအပြန်လေးအေးယူပြီးတော့သူအပြန်ထမ်းတယ်အဲ့အဲ့ခါမှာကျွန်တော်တို့ PC မှာကျွန်တော်ဒီအထွက်လင်ကြည့်တော့ဗောနော်အဲ့ခါမှာကျွန်တော်ဒီတိုင်းလေးတော့အာထည့်မှဆိုရင်နော်ဒီပြမှဆိုရင်ကျွန်တော်ဒီရဲ့ဒီကောင်ဒီအတုံးလုံးပါဗောနော်တုံးလုံးကသူအတုံးလုံးဆိုတော့သူလေယာဉ်ပို့ကောင်းတယ်အာအရှိရလေးကိုယူမယ်ယူပြီးတော့သူဒီထဲကိုသူကဒီ desktop အတွင်းထဲသူပေးမယ်ပြီးပြီးတော့ဒီအမှအမှကျွန်တော်မှာ CPU ဖမ်းဟာကျွန်တော်သူကအာပြန်ပြီးတော့ယူမယ်ယူပြီးတော့အဲ့ဒီပြန်ထွက်လာဒီအငွေ့အပူကိုဒီကောင်ကနေပြန်ပြီးတော့အပြင်ကိုဆုတ်ထုတ်မှာဖြစ်ပါတော့เนาะသူရဲ့ပုံစံကြီးကျွန်တော်တို့ကဒီလိုမျိုးဟောမလားဝင်ပြတခါလေးတော့တင်ပြီးတော့ထွက်တာပေါ့เนาะအဲ့မှာဆိုရင်ဒီကောင်ကကျွန်တော်အရှိကိုကျွန်တော်လုံမမားလို့မရမှာเนาะတော့တေချာလေးကြည့်လို့ရတယ ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးဒီနောက်ဟာပြီးသွားပါတော့အဲ့ခါမှာကျွန်တော်တို့ဒီပုံတော့ပန်ကာတွေကိုဒီမှာဆိုရင်ကျွန်တော်တို့တော့ခုမှအရင်နဲ့ကျွန်တော်ပြပြမယ်ဒီမှာဆိုရင်ကျွန်တော်ကျိုးလေးရပါတော့ကျိုးကကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာပန်ကာလာကျိုးပါတော့1 2 3 4ပေါ့၄ခုရှိတဲ့ခါမှာကျွန်တော်တို့ကဒီ power supply နဲ့အဲတကြိုးကိုတစ်ခုထုတ်မယ်တကြိုးတစ်ခုထုတ်မယ်ဆိုကျွန်တော်တို့ဘာပေါ့တော့အများကြီးဆိုကျွန်တော်တို့ဒါကျိုးလေးကျွန်တော်တို့မလောက်တော့ဘူးเนาะအဲ့လိုမျိုးအဲ့ခါမှာကျွန်တော်တို့ကဟိုတခါတဲ့เนาะဒီအကုန်လုံးပန်ကာ၄တုံး၅လုံးအာကျိုးတစ်ချောင်းပဲကျွန်တော်တို့ပြန်ပြီးတော့သုံးချင်တယ်ဆိုရင်ဟုတ်ပြီเนาะဒီလိုမျိုးလာမယ်ဒီ၃ခုပေါ့เนาะဒီအရှိကကျွန်တော်ပန်ကာ၃ခုကိုကျုံတော့ကိုကျွန်တော်တို့အရင်ဆုံးကျွန်တော်ဒီလိုမျိုးเนาะသူရဲ့ဒီမှာအပောက်ပေါ့เนาะအရှိအနောက်ပုံစံနဲ့အရှိပုံစံနဲ့သူပြေးတာရှိပါတယ်အဲ့ခါမှာကျွန်တော်တို့သူ့ကိုဒီလိုမျိုးတဆင့်ပေါ့เนาะတဆင့် join မယ်တစ်ခုရပြီးပြီးရင်နောက်တစ်ဆင့်ပြန် join မယ်โอเคအမှဆိုရင်ဒီဘက်ချမ်းအနောက်ဟာပေါ့နော်အနောက်ကကျွန်တော်တဆင့်အလိုမျိုး join လိုက်မယ်ဒါဆိုရင်ဒါသူ့ကိုဒီလေးလုံးဆိုကျွန်တော် join လိုက်ပြီ join လိုက်ပြီဆိုတာ ਨੇ เนาะကျွန်တော်ဒီ power supply ကပေါ့နော် power supply ကလာတဲ့ဒီကောင်လေးပေါ့နော်ပန်ကာကျိုးဖြစ်ပါတယ်အဲ့ခါမှာပန်ကာကျိုးကနေလာတဲ့ဟာလေးဒီမှာခေါင်းမှာတစ်ချက်ထိုးပေးလိုက်မယ်ခေတ္တဆိုရင်ကျွန်တော်တို့ပန်ကာလေးလုံးကိုတခါတယ်ဒီ power supply နဲ့လာတဲ့တကြိုးရဲ့ပဲကျွန်တော်တို့အသုံးပြုတာဖြစ်ပါတယ်โอเคเนาะဒါကျွန်တော်ဒါပန်ကာတွေဘယ်လောက်ပဲကျွန်တော်ဒီမှာ50လောက်ပြကျွန်တော်ထပ်ပြီးတော့ join လို့ရအောင် join မယ် join ပြီးတော့ဒီ power supply ကနေကျွန်တော်တစ်ခုပဲကျွန်တော်ထုတ်ပြရတာဖြစ်ပါတယ်အချို့ကျတော့ဒီပန်ကာเนาะ power supply တူတစ်ခုပြီးပန်ကာတစ်ခုဆိုရင်ကျွန်တော်တို့အများကြီးဆိုရင်ကျွန်တော်တို့မလောက်ဘူးเนาะအဲ့လိုမျိုးထိုးရတွေ့ရှိတယ်ဆိုတော့အခုကျွန်တော်ထိုးရနေရတယ်ကျွန်တော်တို့တောင်းလို့ရပါတယ်โอเคဒါဆိုရင်ကျွန်တော်တို့ဒီပန်ကာတက်စင်နီးရဲ့နည်းအာပန်ကာတက်စင်နီးနဲ့ကျွန်တော်တို့ဒီပန်ကာကျိုးထိုးတဲ့ပုံစံလေးကိုကျွန်တော်ဒီအပိုင်းလေးပေါ့နော်ဒါဆိုရင်အားလုံးပဲနားလည်ကြမယ်ထင်ပါတယ်ကျွန်တော်နောက်ထပ်ဒီအပိုင်းလေးကိုကျွန်တော်ထပ်ပြီးတော့ဆက်ပြီးတော့တင်တော့ပြပါမယ်အားလုံးကျေးဇူးတင်ပါတယ်